အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုးဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီနေ့ရာသီမှာ Premier League Champion ဖြစ်ဖို့တေချာလောက်ရှိနေတဲ့ Liverpool အသင်းရဲ့ရာသီပိတ်ပွဲစဉ်ကတော့ကွင်းရွှေ့ကစားရပွဲရှိနေတာပါ Liverpool ဟာရာသီပိတ်ဖြစ် Newcastle ကိုအဝေးကွင်းမှာတွားရောက်ကစားရမှာဖြစ်ပြီးစိန်ကျိန်းဘက်မှာကစားမဲ့အဲ့ဒီပွဲစဉ်ကို Premier League တာဝန်ရှိသူတွေကပွဲရွှေ့ဖို့စီစဉ်နေတာပါပုံမှန်အားဖြင့်စိန်ကျိန်းဘက်မှာ Liverpool ကအောင်ပွဲခံမှာဖြစ်ပေမဲ့အဲ့ဒီနေ့မှာတော့ Newcastle ပြည်သက်တွေရဲ့အောင်ပွဲခံမှုတွေကြောင့် Premier League တာဝန်ရှိသူတွေကစိုးရိမ်လျက်ရှိနေကြတာပါ Newcastle အသင်းကတော့73နှစ်ကြာအသင်းကိုပိုင်ဆိုင်ထားတဲ့ Mike Ashley လက်ထက်ကနေလွတ်မြောက်နိုင်မဲ့အနေအထားကြောင့်ပြည်သက်တွေကအောင်ပွဲခံကြမှာကိုစိုးရိမ်နေကြတာဖြစ်ပြီးရဲတပ်ဖွဲ့ဝင်တွေကလည်းအဲ့ဒီလူစုလူဝေးကိုမထိန်နိုင်မှာကိုစိုးရိမ်နေကြတာပါ Premier League ဘက်ကတော့ Liverpool နဲ့ Newcastle တို့ရဲ့ St James ကပွဲစဉ်ကိုဂျားကွင်းမှာကျင်းပဖို့ကိုပါစဉ်းစားနေပြီဖြစ်ကြောင်းထုတ်ဖော်ကြေညာခဲ့တာလည်းဖြစ်ပါတယ်တခါ Premier League နဲ့အပြိုင် FA Cup ပွဲစဉ်တွေကလည်းသူတို့ရဲ့ပွဲစဉ်တွေကိုကျင်းပဖို့စီစဉ်နေတာကြောင့် Premier League ပွဲစဉ်နှစ်ပွဲကတော့ဂျားရက်မှာကန်ရဖို့ရှိနေတာပါ Manchester City အသင်းနဲ့ Liverpool, West Ham နဲ့ Chelsea တို့ရဲ့ပွဲစဉ်တွေကို FA Cup ပွဲစဉ်တွေကြောင့်ဂျားရက်မှာကျင်းပဖို့ Premier League တာဝန်ရှိသူတွေကစီစဉ်ထားတာလည်းဖြစ်ပါတယ် FA Cup ပွဲစဉ်တွေကိုတော့လာမယ့်ဇွန်လ29-28 ရက်နေ့မှာကျင်းပမှာဖြစ်ပြီးအဲ့ဒီချိန်မှာ Manchester City နဲ့ Liverpool, West Ham နဲ့ Chelsea တို့ရဲ့ပွဲစဉ်တွေရှိတာကြောင့်အဲ့ပွဲစဉ်တွေကိုဂျားရွက်တွေမှာကျင်းပဖို့စီစဉ်ထားတာလည်းဖြစ်ပါတယ်တခါ Real Madrid အသင်းကလည်းလူငယ်ကစားသမားတွေကိုခေါ်ယူအားဖြည့်ဖို့ကြိုးပမ်းနေချိန် Borussia Dortmund ရဲ့တောင်ပံကစားသမား Jadon Sancho ကိုစိတ်ဝင်စားလာတယ်လို့ဆိုပါတယ် Real ရဲ့နီးပြဇီဒန်ကအင်္ဂလန်တောင်ပံကစားသမားရဲ့ကစားပုံကိုကြိုက်နှစ်သက်တာကြောင့်အားဖြည့်ဖို့အလိုရှိနေပေမဲ့ဒီနေ့ရာသီမှာတော့သူ့ကိုခေါ်ယူနိုင်ဖို့ကမသေးကြသေးကြောင်းဆိုခဲ့တာပါမာကာသတင်းစာရဲ့ဖော်ပြချက်အရ Real ဘက်က Jadon Sancho ကိုဆက်သွယ်မှုပြုလုပ်သွားမှာဖြစ်ပြီးနောက်ရာသီအတွက်ခေါ်ယူနိုင်ဖို့ကြိုးပမ်းသွားမယ်လို့ဆိုတာပါAmerican Africa ပွား George Floyd သေဆုံးမှုအပေါ်ဆန္ဒပြထုတ်ပေါ်နေတဲ့ဘောလုံးသမားတွေကိုအပြစ်ပေးတဲ့ကိစ္စတွေကိုမလုပ်ဖို့ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကတိုက်တွန်းပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့ Bundesliga ပွဲစဉ်တွေမှာတော့ Borussia Dortmund ရဲ့ Sancho နဲ့ Hakimi, Mönchengladbach ရဲ့ Marcus Thuram အပါအဝင်ကစားသမားတွေအချို့က George Floyd သေဆုံးမှုအပေါ်ဆန္ဒပြထုတ်ပေါ်ခဲ့မှုတွေကိုဂျာမန်ဘောလုံးဖွဲ့ချုပ်ကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတာပါ။ FIFA ဘက်ကတော့အခုလိုမျိုးပြုလုပ်နေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးကစားသမားတွေကိုအရေးယူခြင်းမပြုလုပ်ဖို့ဂျာမန်ဘောလုံးဖွဲ့ချုပ်နဲ့သက်ဆိုင်ရာလိပြိုင်ပွဲတွေကိုတောင်းဆိုထားတာပါလက်ရှိမှာတော့အင်္ဂလန် Premier League ကကလပ်သင်းတွေအများစုကလည်းအဲ့ဒီဖြစ်အပေါ်George Floyd ဘက်ကနေရက်တီခဲ့ကြပြီးအားလုံးကသူတို့နဲ့တသားတည်းဖြစ်ကြောင်းထုတ်ပေါ်ကြေညာထားတာတွေလည်းတွေ့ရှိရတာလည်းဖြစ်ပါတယ်။တခါဘာစီလိုနာအသင်းကလည်းသူတို့ရဲ့နောက်ခံလူငယ်ကစားသမား Eric Garcia ကိုပြန်လည်ခေါ်ယူနေပါတယ်။ Manchester City ရဲ့နောက်ခံလူဖြစ်တဲ့ Eric Garcia ဟာ2019ခုနှစ်မှာတော့ La Masia Academy ကနေထွက်ပြီး Man City ကိုပြောင်းရွှေ့လာခဲ့သူပါ။လက်ရှိမှာတော့ City ရဲ့အရန်ကစားသမားဖြစ်ရှိနေတဲ့သူ့ကို Pep Guardiola က2018ခုနှစ်မှာပွဲထွက်ကစားခွင့်ပေးခဲ့ပေမဲ့အဲ့နောက်ပိုင်း Manchester City မှာနေရာရဖို့ရုန်းကန်နေရသူလည်းဖြစ်ပါတယ်။ဘာစီလိုနာအသင်းကတော့လူငယ်နောက်ခံလူကိုပြန်လည်ခေါ်ယူနေတာဖြစ်ပြီးနွေရာသီမှာကြိုးပမ်းသွားဖို့ရှိပြီးMan City အသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးပွဲရှိနေကြောင်းဆိုခဲ့တာပါ Man City ဘက်ကတော့ဘာစီလိုနာရဲ့နောက်ခံလူ Nelson Semedo ကိုခေါ်နိုင်ဖို့ကြိုးပမ်းနေတာကြောင့် Eric Garcia ကိုလည်းဘာစီလိုနာဘက်ကပြန်လည်တောင်းဆိုဖို့စီစဉ်နေတယ်လို့စပိန်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်Arsenal အသင်းကလည်းအသင်းကောင်းဆောင်တိုက်စစ်မှုPierre-Emerick Aubameyang ကိုစာချုပ်တက်တန်းကုန်ဆုံးတဲ့အထိထားရှိဖို့စီစဉ်နေပြီဖြစ်ပါတယ်။အသက်30အရွယ်ရှိတဲ့တိုက်စစ်မှုကိုတော့ဥရောပထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေသလိုလက်ရှိချိန်ထိစာချုပ်ကိစ္စအဆင်မပြေဖြစ်တာကြောင့် Arsenal ဘက်ကသူ့ကိုလက်လွတ်ဆုံးရှုံးရပွဲဖြစ်နေတဲ့အနေအထားပါ။အသင်းဘက်ကတော့သူ့ကိုပေါင်တန်း90လောက်ထိလိုရှိပေမဲ့အသက်အရွယ်ကြီးမြင့်လာတဲ့ Aubameyang ကို Arsenal ကရောင်းချမှာမဟုတ်ပဲကစားသမားစာချုပ်တက်တန်းကုန်ဆုံးတဲ့2021ခုနှစ်ထိထားရှိသွားမှာဖြစ်ပြီးအလွတ်ပြောင်းရွှေ့ခြင်းနဲ့သာထွက်ခွာခွင့်ပြုဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်အာဆနယ်ဟာအဘာမီယန်ကိုတက်တန်းတိုးဖို့ကြိုးပမ်းရမှာနီးပြမီခဲအာတတာကိုတိုင်လှုပ်ရှားနေတာဖြစ်ပြီးနောက်ခံလူဒါဗီလိုဝစ်နဲ့တောင်မန်ကစားသမားဘကာယိုဆာခိုတို့ကိုလည်းတက်တန်းတိုးဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်တခါ PSG အသင်းကလည်းအာဆနယ်ရဲ့ညာနောက်ခံလူဟက်တာဘယ်လရင်ကိုလိုချင်နေတယ်လို့ဆိုပါတယ်25နှစ်အရွယ်ရှိတဲ့စပိန်ညာနောက်ခံလူကစားမကအာဆနယ်အသင်းမှာ195ပွဲအထိကစားပေးထားသူဖြစ်ပြီးအသင်းရဲ့ဝါရင်ကစားမတစ်ယောက်လည်းဖြစ်ပါတယ်လက်ရှိမှာတော့ PSG အသင်းကရာသီကုန်မှာအသင်းကထွက်ခွာတော့မဲ့ဘယ်လ်ဂျီယံကစားသမား Thomas Munia နေရာမှာဘယ်လာရင်ကိုအစားထိုးကျင်နေတာဖြစ်ပြီးယူရိုတန်း30လောက်နဲ့ကန်လန်ဖို့ရှိတယ်လို့ဆိုပါတယ်အာဆနယ်ဘက်ကတော့သူတို့ရဲ့လူငယ်နောက်ခံလူကိုရောင်းချမှာမဟုတ်ဘူးလို့စောပိုင်းကထုတ်ဖော်ပြောဆိုထားတာပါတခါ Chelsea အသင်းကလည်းဘယ်နောက်ခံလူ Emerson ကိုရောင်းချဖို့ပြင်ဆင်နေပြီး
Juventus ကခေါ်ယူပါက Sandro ကိုပေးရမယ်လို့ပြန်လည်တောင်းဆိုလိုက်ပါတယ် Juventus ကနီးပြ Maurizio Sarri ကတော့ Emerson ကို Serie A မှာပြန်လည်ခေါ်ယူဖို့ကြိုးပမ်းနေတာကြောင့် Chelsea ဘက်က Brazil နောက်ခံလူ Sandro ကိုပြန်လည်တောင်းဆိုခဲ့တာလည်းဖြစ်ပါတယ် Chelsea ဟာသူတို့ရဲ့ကွင်းလယ်ကစားမ Jorginho ကိုလည်းရောင်းထုတ်ဖို့စီစဉ်နေပေမဲ့ Juventus နဲ့ဂျာကဆွေးနွေးမှုကအဆင်မပြေဖြစ်နေပေမဲ့ကစားသမားအလဲထက်အပြောင်းရွှေ့လဲဖြစ်လာနိုင်ပွဲရှိနေကြောင်းဆိုခဲ့တာပါတခါ Leipzig ရဲ့နီးပြ Nagelsmann ကတော့သူတို့ရဲ့တိုက်စစ်မှု Timo Werner ကိုထိန်းထားနိုင်ဖို့ကအရန်ကိုခက်ခဲနေပြီလို့ဝန်ခံလိုက်ပါတယ်ဂျာမနီတိုက်စစ်မှုကတော့ Leipzig အသင်းနဲ့စာချုပ်သစ်ချုပ်ဆိုထားတာဖြစ်ပေမဲ့ကလပ်အသင်းနဲ့သဘောတူထားတဲ့စာချုပ်အရဒီနှစ်နွေရာသီမှာပေါင်53တန်းနဲ့ပြောင်းရွှေ့ခွင့်ရနိုင်မဲ့အခွင့်အရေးရှိတာပါ Chelsea ဘက်ကတော့ဂျာမန်တိုက်စစ်မှုကိုစိတ်ဝင်စားနေပေမဲ့ Timo Werner ကတော့လီဗာပူးကိုသာပြောင်းရွှေ့ဖို့အလိုရှိနေတာပါလမ်ဘတ်အနေနဲ့အသင်းရဲ့တိုက်စစ်ပိုင်းတွေ Timo Werner ကိုခေါ်ယူဖို့စတင်ကြိုးပမ်းမှုပြုလုပ်လာခဲ့ပြီးနောက် Leipzig အသင်းကိုတော့မကြခင်ကမ်းလှမ်းမှုပြုလုပ်မှာဖြစ်ကြောင်း British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်နျူကာဆယ်သင်းကလည်းသူတို့ရဲ့လူငယ်ကစားမမက်တီလောင်းစတက်ကိုတက်တန်းထိုးဖို့ပြင်ဆင်နေပြီဖြစ်ပါတယ်အသက်20သာရှိသေးတဲ့လောင်းစတက်ဟာနျူကာဆယ်သင်းမှာတစ်ပတ်ကိုပေါင်850သာရရှိနေသူဖြစ်ပြီးရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မှာပါသူကိုတော့နျူကာဆယ်ကတက်တန်းထိုးဖို့ကြိုးပမ်းနေချိန် Serie A ကလပ် Udinese ကတော့တစ်ပတ်ပေါင်3000ထိပေးပြီးခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်နျူကာဆယ်အသင်းကတော့အနာဂတ်အလားအလာရှိနေတဲ့သူတို့ရဲ့လူငယ်ကွင်းလယ်ကစားမကိုတက်တန်းထိုးဖို့သာအဓိကကြိုးပမ်းသွားမယ်လို့ဆိုပါတယ်တခါစပါသင်းကတော့အားနည်းနေတဲ့ခံစစ်ပိုင်းတွဲနာပိုလီရဲ့နောက်ခံလူခူလီဘာလီကိုခေါ်ယူခြင်းနဲ့အသင်းထဲပါဝင်လာပါတယ်28နှစ်အရွယ်ရှိတဲ့ဆန်နီဂိုနောက်ခံလူကတော့နာပိုလီအသင်းမှာတစ်နှစ်ကိုလောက်ခပေါင်9တန်းထိရရှိနေတာဖြစ်ပြီးသူ့ရဲ့တန်ကြေးကပေါင်တန်း100ထိရှိနေတာပါစပါဘက်ကတော့ခူလီဘာလီလိုထိပ်တန်းအဆင့်ရှိတဲ့နောက်ခံလူမျိုးကိုအလိုရှိပေမဲ့သူတို့အနေနဲ့ကစားမ3ယောက်လောက်ရောင်းချပြီးမှသူ့ကိုခေါ်ယူပွဲရှိနေတာပါတခါမန်ချက်စတာယူနိုက်တက်အသင်းကလည်းနွေရာသီတစ်လျှောက်လုံးခေါ်ယူဖို့ကြိုးပမ်းနေတဲ့တောင်မန်ကစားမဂျေဒန်ဆန်ချိုကိုငွေသားနဲ့စတင်ခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်လာပါပြီဗြိတိန်ထုတ် Daily Express သတင်းစာရဲ့ဖော်ပြချက်အရမန်ချက်စတာယူနိုက်တက်အသင်းကဒီနှစ်ရာသီမှာခြေစွမ်းပြကစားနေတဲ့ဆန်ချိုကိုငွေသားနဲ့ကမ်းလှမ်းသွားမှာဖြစ်ကြောင်းနဲ့တိုက်စစ်မှုထက်ဆန်ချိုကိုသာအဓိကခေါ်ယူဖို့အားစိုက်သွားမယ်လို့ဆိုတာပါဆိုချာကလည်းယူနိုက်တက်ရဲ့အသင်းမှာလိုအပ်နေတဲ့တောင်ပန်ပိုင်းအတွက်ဆန်ချိုကိုပြန်လဲကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့ဘရီရှာဒေါ့မန်ကတောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းကိုပေးဖို့စီစဉ်နေတယ်လို့ဆိုတာပါ United အသင်းရဲ့ကွင်းလယ်ကစားမ Bruno Fernandes ကတော့ကျွန်တော်အနေနဲ့ကလပ်အသင်းမှာခြေစွမ်းပိုင်းကပုံမတိုးတက်ဖို့လိုအပ်နေသေးတယ်လို့ဆိုလိုက်ပါတယ် Manchester United လို့အသင်းမှာသူ့ရဲ့ခြေစွမ်းပိုင်းကတိုးတက်လာဖို့လိုအပ်နေသလိုကစားခဲ့ပြီးတဲ့6ပွဲလုံးမှာလည်းကျွန်တော်ရဲ့ခြေစွမ်းပိုင်းအကောင်းဆုံးပုံစံမရှိဘူးလို့ကျွန်တော်ယုံကြည်ခဲ့တာပါဒါကြောင့်ဒီထက်ပိုပြီးခြေစွမ်းပိုင်းတိုးတက်ဖို့အလိုရှိနေတယ်လို့ Bruno Fernandes ကဆိုထားတာပါ Bruno Fernandes ဟာပြီးခဲ့တဲ့ဆောင်းရာသီကမှ Old Trafford ကိုရောက်လာခဲ့တာဖြစ်ပြီးပြိုင်ပွဲရဲ့6ပွဲမှာ3ဂိုးသွင်းထားပြီး Premier League 5ပွဲမှာ2ဂိုးသွင်းထားသူလည်းဖြစ်ပါတယ်လီဗာပူးရဲ့နီးပြ Jurgen Klopp ကတော့သူတို့ရဲ့ကစားသမားတွေအနေနဲ့အပြင်ကိုထွက်ရင်တော့နှာခေါင်းစည်းတွေလက်အိတ်တွေကိုဝစ်ဆင်သွားရမယ်လို့သတိပေးလိုက်ပါတယ်လီဗာပူးအသင်းရဲ့လေ့ကျင့်ခွင့်အပြီးအပြန်နဲ့ပြင်ပကိုထွက်ဖို့ကြိုးစားမယ်ဆိုရင်တော့ကစားသမားတွေအားလုံးအနေနဲ့ကူးစက်ရောဂါခံစားမှုမရှိအောင်နှာခေါင်းစည်းတွေလက်အိတ်တွေဝစ်ဆင်ရမယ်လို့ Jurgen Klopp ကသတိပေးပြောကြားထားတာပါ Premier League ကတော့မကြာမီချိန်တွင်ကူးစက်ရောဂါရှိမရှိကိုထပ်မံစစ်ဆေးသွားမှာဖြစ်လို့ဒီတစ်ချိန်မှာရောဂါကူးစက်ခံရပါကပြန်လည်စတင်မဲ့ England Premier League ရဲ့ပွဲစဉ်အချို့ကိုလွဲချော်ရပွဲရှိနေကြောင်းသတိပေးပြောကြားထားတာလည်းဖြစ်ပါတယ်တခါနာမည်ကျော် Heavyweight တန်းကလက်ဝိတ်ပွဲဖြစ်လာနိုင်တဲ့ Anthony Joshua နဲ့ Tyson Fury တို့ရဲ့ပွဲကိုတော့ကွင်းပိတ်ပြီးကျင်းပရပွဲရှိတယ်လို့ဆိုပါတယ်။ Britain နာမည်ကျော် Heavyweight သမား2ဦးရဲ့တတပူပေါင်းစည်းပွဲကိုတော့ကျင်းပဖို့အားလုံးကအလိုရှိနေသလိုလက်ဝိတ်ပွဲသွင်းသူ Eddie Hearn ကလည်းအဲ့ဒီပွဲဖြစ်မြောက်လာဖို့ကြိုးပမ်းနေပြီးဝင်ဘလေကွင်းကြီးမှာလုံဖို့ထိရည်ရွယ်ထားတာပါလက်ရှိမှာတော့ Heavyweight Champion 2ဦးရဲ့လက်ဝိတ်ပွဲကတကယ်လို့ဖြစ်လာခဲ့ရင်နာမည်ကျော်လက်ဝိတ်သမား2ဦးစလုံးကပေါင်တန်း100စီရရှိနိုင်မှာလို့ Britain Media တွေမှာဖော်ပြထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ